တငင်းချင်းများအလုံးမင်္ဂလာပါဖူဘီဂီဂီ channel မှာပြန်လည်ချိုးဆိုပါတယ်ဒီနေ့တော့ကျွန်တော်ကြာဇံကိုကြော်ပြီးတော့မှပြန်ပြီးတော့တုပ်ပါတယ်လိုက်ပြီးတော့လှုပ်ရှားကြည့်ကြည့်နော်ရန်စားလို့ကောင်းပါတယ်ဒီမှာကြာဇံတွေကိုအရင်ဆုံးပြုတ်ပါမယ်နော်အနည်းငယ်လေးနူးလာပြီးဆိုရင်ရပါပြီနော်စက္ကန့်30တမနစ်လောက်ပြုတ်တာပေးပါနော်စက်တုံမိတ်ပပပပလီးထားပါမယ်နန်းနန်းပင်ပပပပလေးလီးထားပါမယ်ချက်တုံနီပပပပလီးထားပါမယ်ဒါကတော့တုတ်ရင်အတွက်ဖြစ်ပါတယ်เนาะကျွန်တော်တို့စပြီးတော့ကြော်ပါမယ်စီထည့်ပါမယ်เนาะချက်ဥဖောက်ထည့်ပါမယ်ချက်ဥလေးတွေရလာပြီဆိုရင်သူ့ကိုဆယ်ထားပေးလိုက်ပါเนาะပြီးရင်ဒီမှာထိုင်မှာချက်တုံဥထည့်ပါမယ်เนาะပန်းကိုဘီထည့်ပါမယ်ကိုဗီတော့ထည့်ပါမယ်เนาะသူ့ကိုအနှဲငယ်နွမ်းအောင်ကျွန်တော်တို့ဒီနေရာမှာကြော်ပေးပါเนาะလွယ်လွယ်လေးပါပဲเนาะလိုက်ပြီးတော့လှုပ်ရှားကြည့်ကြည့်เนาะပြီးရင်ဒီမှာခရမ်းကျင်းသီးမှာတစ်ခါလေးထည့်ပါတယ်ပြီးနားလေဒီမှာစားလေးနှဲငယ်ထည့်ပါမယ်အချုံမုတ်လေးနှဲငယ်ထည့်ပါမယ်เนาะအချုံမုတ်မကြိုက်ရင်ဒီနေရာမှာကြက်တာမုတ်တုံးလို့ရပါတယ်အနှဲငယ်ပဲထည့်ပါเนาะဒီနေရာတော့ပြီးတာနဲ့အစောကကျွန်တော်တို့ပြုတ်ထားတဲ့ဒီကြာဇံလေးကိုထည့်ပေးပါเนาะပြီးရင်ဒီမှာပဲစီအပြည့်ထည့်ပါမယ်เนาะပဲစီအကျဲထည့်ပါမယ်ပြီးရင်တော့အားလုံးနှံ့သွားအောင်ရောပြီးတော့ဒီနေရာမှာမှွေပေးပါเนาะပြီးရင်တော့ဒီမှာအနှဲငယ်ကတ်နေတယ်ဆိုလို့ရှိရင်တော့ရည်လေးအနှဲငယ်ထည့်ထည့်ပြီးတော့ရည်လေးအနှဲငယ်ထပ်ထည့်ပေးပါနော်ဒါလေးကအရန်စားလို့ကောင်းတာမို့တငငချင်းတို့လိုက်ပြီးတော့ကြော်စားကြည့်ကြည့်ပါနော်ဒီနေရာမှာအလိုရောပြီးတော့မွေပြီးပြီးဆိုလို့ရှိရင်ရပါပြီနော်နောက်ဆုံးမှာကျွန်တော်တို့အစောကကြော်ထားတဲ့ဒီကြက်ဥတွေကိုထည့်ပေးပါနော်ပြီးရင်ကြက်သွမ်းမိတ်ထည့်ပါမယ်နန်းနန်းပင်လေးထည့်ပါမယ်နော်ပြန်ရေလေးမှနှဲငယ်ထည့်ပြီးတော့ထည့်ပေးပါเนาะအလုံးရောပြီးတော့တမအောင်မှွေပေးလိုက်ပါเนาะတကယ်လို့ကိုကအတုံးမကြိုက်လို့ရှိရင်ဒီလိုအကြော်တက်တက်ပဲစားလို့လည်းရပါတယ်เนาะအတုံးတုံးဖို့တော့ကျွန်တော်တို့ဒီမှာငရုတ်စီထည့်ပါမယ်เนาะငရုတ်စီရတော့မြန်မာနိုင်ငံငရုတ်စီဖြစ်ပါတယ်เนาะသူကတော့နည်းနည်းခက်ချစ်ချင်းလေးပါเนาะအရန်စားလို့ကောင်းပါတယ်เนาะထိုင်းရငရုတ်စီဆိုရင်ကျွန်တော်တိုက်ပြီးတော့မကြိုက်ပါဘူးเนาะပြီးရင်ဒီမှာထညာရီကြိုထားတာလေးထည့်ပါမယ်เนาะငံပြရည်လေးထည့်ပါမယ်မကြီးမဲ့ရည်လေးထည့်ပါမယ်เนาะဒါကတော့အချင်းအတွက်ဖြစ်ပါတယ်เนาะကိုတကယ်လို့ခောက်ဆွဲလေးပါတွေတုံးမယ်ဆိုလို့ရှိရင်လည်းဒီရဲ့နီလန်လေးတိုင်းလိုက်ပြီးတော့တုံးကြည့်ကြည့်เนาะနီလန်ကတော့အားလုံးတူတူကြီးပါပဲเนาะဒီအချင်းရဆက်တဲ့နေရာမှာနီလန်ကတော့အားလုံးတူပါတယ်เนาะပြန်ကျွန်တော်တို့စပြီးတော့တောက်ဖို့အတွက်ဇလုံထဲမှာကြော်ထားတဲ့ကြာဇံလေးတွေထည့်မယ်ပြီးရင်ကော်ဘီတော့ထည့်မယ်ကြက်တုံညီပပပလေးရတာထည့်ပါမယ်အစောကဆက်ထားတဲ့ဒီဆော့ကိုထည့်ပါမယ်နော်ငရုတ်ဒီစားနိုင်တော့ငရုတ်ဒီအကြက်မုတ်ထည့်ပါမယ်ကိုကတကယ်လို့ဒီနေရာမှာငရုတ်ဒီဇိန်လေးတွေမှာရှိတယ်ဆိုရင်ငရုတ်ဒီဇိန်လေးတွေမှာပပပပလေးညှက်ထည့်ပြီးလို့ရပါတယ်เนาะအပေါငံကတော့ကိုလိုသလိုမြည်ကြည့်ကြည့်ပါเนาะအရန်စားလို့ကောင်းတာမို့လိုက်ပြီးတော့တုတ်စားကြည့်ကြည့်เนาะကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိလိုက်ပြီးတော့ကြည့်ရှုပေးတဲ့တငယ်ချင်းတယောက်ချီတိုင်းကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်เนาะကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်เนาะ